7 days TV ကြည့်ရှုအပ်နေတဲ့ပရိသတ်အားလုံးမင်္ဂလာပါနှစ်ဟောင်းကုန်၍နှစ်သက်ကူးမဲ့မဟာသကြံကာလမှာမြမရိုးရာယူဆနဲ့နေသားသီးသီးတို့ကုသိုလ်ကောင်းမှုပြုကာကောင်းခြင်းကံကြမ္မာတို့ကိုဖြစ်ပေါ်စေရန်အလို့ငါမြမရိုးရာအစဉ်လာဆောင်ရွက်ပုံစဉ်စဉ်ကိုတင်ပြပါမယ်ခရစ်နှစ်2019ခုနှစ်ဧပြီလ23ရက်နေ့ဟာမဟာသကြံအကြုံနေ့ဖြစ်ပါတယ်ကျမ်းဂန်တွေထဲမှာသကြံစာတွေထဲမှာနန္ဒာဒေဝီဟာသကြံမင်းကိုစောင့်ချုပ်တယ်အဖြူအနီအဝအပြအစိမ်းအယောင်၅မျိုးကိုဝတ်ပြီးစောင့်ချုပ်တယ်သကြံမင်းကနွားလာဥဒ္ဓဘကိုစီးပြီးတော့ကျူသင်းအစင်းနဲ့တူတဲ့အင်းကြီးဝတ်ထဲတို့ကိုဝတ်ပြီးလက်တစ်ဖက်ကတန်စီလက်တစ်ဖက်ကပစိန်ကိုကန်ပြီးတော့အရှိတောင်ရက်ကနေဝင်လာမယ်အနောက်ရက်ကိုသွားမယ်တကြံမင်းလာမယ့်အကြောင်းအရာကိုဝိုင်းကြိုတဲ့အနေနဲ့တကြံပန်းတို့ကိုထားပြီးတော့အတာအိုးထဲမှာထိုးပြီးတော့ဝိုင်းကြိုကြတယ်ဒီလိုကြိုဆိုခြင်းသည်ကောင်းသောမင်္ဂလာကိုကြိုဆိုရာရောက်တယ်အိမ်တိုင်းမှာထိုးပါခွန်နေခွန်နံပန်းနေနဲ့တကြံပန်းတို့ကိုရယူပြီးတော့အိမ်မှာထိုးပါပြီးတော့တကြံပန်းနေပြင်အယောင်၅မျိုးဖြူအဖြူရောင်အနီရောင်အဝါရောင်အစိမ်းရောင်အပြာရောင်ဖဲကြိုးလေးတွေဒီရောင်နဲ့ပတ်သက်တဲ့အယောင်လေးတွေကိုလည်းတကြံအချိုးအိုးထဲမှာထားရှိပါအတောက်ထဲမှာထားရှိပါကောင်းစွာချိုးဆိုခြင်းကိုရယူနိုင်ပါတယ်တကြံကြခြင်းက2019ခုနှစ်ဧပြီလ14ရက်နေ့တောက်ကြံနေ့မနေ့အစောကြီးမနေ့4:56မိနစ် 29 စက္ကန့်မှာမဟာတကြံကြဒီမဟာတကြံကြတဲ့အချိန်ကနေစတင်ရေတွက်လိုက်ရင်24မိနစ်ကြာမှာကောင်းစေမင်္ဂလာကိုကျင်းပတယ်။ကောင်းစေကောင်းလျှော်ပြုရတယ်။အဲ့တော့ကောင်းစေကောင်းလျှော်ပြုတဲ့အချိန်ကိုတွက်စစ်လိုက်တော့ဒကြံကြတဲ့အချိန်နဲ့24မိနစ်ဆိုတော့မနေ့9:20အချိန်မှာကောင်းစေကောင်းလျှော်ပြုရမယ်။ဒီနေ့ဒီရက်မှာဒကြံကြနေ့မှာမွေးဖွားတဲ့တောက်ကြနေ့မွေးသူတွေဒီနေ့လျှော်ခွင့်မရှိဘူး။ဒကြံကြနေ့မှာကောင်းစေကောင်းလျှော်မပြုရဘူး။ကြံနေ့မွေးသူတွေကောင်းစေကောင်းလျှော်ပြုရမယ်။9:20မိနစ်အစောကြီးတကြံကြနေ့မှာခေါင်းစေခေါင်းလျှော်ပြုရမှာဖြစ်တယ်ခေါင်းစေခေါင်းလျှော်ပြုတဲ့အခါမှာကျန်းကန်လို့ရမိမိရဲ့အမျက်နှံကိုခြေထောက်နဲ့နင်းအမျက်နှံကိုဆောင်ပြီးတော့တယောကင်မိုးနဲ့ဂဟပတိရက်ကိုမျက်နှာမူပြီးခေါင်းစေခေါင်းလျှော်ပြုရမယ်လို့ဆိုတယ်နားမလည်ဖတ်လာတော့ဂွတ်ကြမယ်လွယ်လင်းတကူသိရှိအောင်ခွန်ရဲ့သားသမီးတွေအတွက်ကောင်းစေကောင်းလျှော်ဖို့အတွက်ပြောမယ်ကောင်းလျှော်မယ့်အချိန်ကိုတော့ပုံသေးမှတ်ပေးပါ2019ခုနှစ်ဧပြီလ14ရက်နေ့တောက်ကြနေ့မနေ့အစော9:20မှာမြန်မာစံတော်ချိန်အချိန်မှာအဲ့ဒီအချိန်မှာကောင်းစေကောင်းလျှော်ပြုရမယ်တနင်္ဂနွေနေ့မွေးသူတို့ဟာတန်းညုံကိုတန်းရွက်တွေကိုခြေထောက်နဲ့နင်းကန်းကောညုံကိုဆောင်ပြီးတော့အနောက်တောင်ရက်ကိုမျက်နှာမူပြီးတယောကင်မိုးနဲ့ခေါင်းဆေးလိုက်ပါခေါင်းလျှော်လိုက်ပါတနင်္လာနေ့မွေးသူတွေအတွက်ကတော့အုံးရွက်ကိုခြေထောက်နဲ့နင်းစီးရွက်ကိုဆောင်အနောက်ရက်ကိုမျက်နှာမူပြီးတော့တယောကင်မိုးနဲ့ခေါင်းဆေးခေါင်းလျှော်ပြုပါအင်္ဂါနေ့မွေးသူတွေအတွက်ကကုတ်ကူရွက်ခြေထောက်နဲ့နင်းဝါညုံကိုဆောင်အနောက်မြောက်ရက်ကိုမျက်နှာမူတယောကင်မိုးနဲ့ခေါင်းဆေးခေါင်းလျှော်ပြုတ်ပါဗုဒ္ဓဟူးနေ့မွေးသူတွေအတွက်ကမြေစာမျက်ကိုခြေထောက်နဲ့နင်းတပြေရွက်ကိုဆောင်တ
这要干嘛呢？苗一个闽南母辈，刚生刚小，对吧？不图忙乱，也好满足的追赶了。闽南一个呢，特别一个上，啊，西藏一个闽南母辈了，这要干嘛呢？刚生刚小，对吧？家大不得呢，没得做的对。王月哥看，你知道呢？比如，子女那么么，子女我都呢上比了。啊，谁一个面呐，目比都要给么呢？刚生刚小，比完。到家呢，没做的，爹呢刚么小呀？十年呢，没做的啊，土皮比刚小呢细的。啊，这样个爹呢哈，十年没干呢，撇撇呢。哎，老十年没做的哈。啊，土皮比刚小不对。过年营业，啊，寺庙也嘛是的，这边这边也好嘛。啊，寺庙也过闽南皮皮的，刚皮皮的，刚生刚小皮完没。好个年那个，四合院过年，咱们四月过年，五月过上皮了，都要给么呢？刚生刚小皮完没？刚小钱干了，阿龙对。门内安内那些，一开头刚生刚小，表情强，啊，这个那么细的，年纪瘦，么子面，跟为啥？么刚到白的，细大的，跟为啥的？刚到正新鲜阶段，干这么真的，啊，哪个股？撇三亩，可以养没？他都讲刚生的，不得的，有啥好稀奇的东西？不敢去干，这细的，你的娘个，不要别了吧？都讲讲的。2nd April 2nd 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 April
gong shou piu a chay ma tam ma tao. Da ha tao jan ni mwe du de dwe gong zi gong shou kei sa sang yue yin a nyan su kien duan. Konya ta mi a lung gong zi gong shou kei sa ha. Da jan a jan ni ne a jan ni ma bi miang pa mi. Maha da jan den ni gu yao shi la pa mi. Na tang sa kun na kun ne. April 16日ね、တနင်္ဂနွေနေ့မနေ့9:30မှာမဟာတကြံတက်မှာဖြစ်ပါတယ်။မဟာတကြံတက်နေတဲ့ပတ်သက်တဲ့အယူဆမှာတော့ထူးထူးခြားခြားမြန်မာယောရာယူဆတခုခိုးအောင်နေတယ်။လာမယ့်နေ့အနာဂတ်နေ့မှာတနင်္ဂနွေနေ့မွေးသူတွေအတားစားတယ်။ ဒီလိုပြောတော့တနင်္ဂနွေနေ့မွေးသူတွေအတော်လေးကိုထိတ်ကနေဖြစ်သွားလိမ့်မယ်အတားစားတယ်ဆိုတာကဒီလိုရှင်းပြမယ်တကြံမှာတကြံမင်းကိုကြိုတဲ့အခါမှာအကြိုနေ့မှာအားလုံးကဝဲဝန်းကြိုဆိုကြတယ်ကြိုပြီတကြံမင်းကကြလာပြီလိုက်လံခြေချက်ပြီးပြီးရင်တကြံမင်းကပြန်ပြီးတော့သွားမယ်ပြန်ပို့ရမယ် ပြန်ပို့တဲ့ကံမှာအကျိုးရှိရင်ပို့ရှိရမယ်ပြန်ပို့တဲ့တာဝန်ဘယ်သူတာဝန်လဲတကြံအကျိုးပဲရှိတယ်အပို့အိုးဆိုတာမရှိဘူးအဲ့တော့မဟာတကြံမှာပြန်ပို့တဲ့ကံမှာတာဝန်ကိုယူရတဲ့သူတွေဟာတကြံအတက်နေ့ဘာနေ့လဲအဲ့ဒီနေ့မှာမွေးတဲ့သူတွေသာသီးသန့်တကြံမင်းကိုပြန်လဲပို့တဲ့တာဝန်ကိုယူရတယ်အဲ့ဒါကိုအတာသင့်တယ်လို့ခေါ်တယ် တာဝန်ယူရမယ်လို့ပြောတာအဲ့တော့ဒီနေ့ကတနင်္ဂနွေနေ့တကြံအတက်နေ့ဖြစ်တော့တနင်္ဂနွေနေ့မွေးသူတွေအတွက်တကြံမင်းကိုပြန်လဲပို့ရမယ်တာဝန်ရှိတယ်အတာသင့်တယ်အတာစားတယ်ဒီလိုပြောတယ်အဲ့တော့ဒီတာဝန်ကိုယူရတယ်ဒီတာဝန်ကိုယူတဲ့အခါမှာရှင်းစင်စက်တကြံတက်ချိန်မှာထိုနေ့ရဲ့ဂျဟာဇာပွင့်သောအရက်ကိုမျက်နာမူ၍
Ananda Ananda Ngava go Shikho Jin. Gangdo Gudo Gamudo go Piyama Piu Jin Pien. The Jan Atasa Jin go Piu Ga. Atasa do Dudo di Mahatukhan, Mahalaban, Mahadanando go Yashi Jamelo Sore. Mahatukhan. Jima do Tukha season. Mahalaban. Emma Tujare Nguijin Lalaba Yashi Jin. Mahadana dana osa, joywa, chandamu, kaimazwa yashi genuga jom. Dilo quen yedigo. Mahaduka, mahalaba, mahadana, dilo yade quen lango. Maha quen yedilo corre. Atasare sura, the nigger name, withered it, dinema, maha quen yedigo ya. Dime, not on gilanye. The jantechema, jahaza buene yago, mianamu, yesu rezaga, jayago. Dead chingo, shake gala, a door toya kete. Pizanari kyarine. Jahaza puines o bale, jahaza a bala, bale, winagala, dagala, puines o bale. A jahaza puine yaswa, dolly seza kete. Tilone. A tasadine a bate de kesako, oh, malo pu, malo mibu. Tasin bapimle. A quay to cool lello sonshone. Tide maka. Yusaya. Atasado dudo di, down you do di, down you do dudo di. Lumasoy and Namame, Turujaja Gangaunari Chome. Atasara go Malomi de Dure ha. Tamadi one Nagaun Namiatika, the bomb a child with Nunyene, Masan shop. Goes on Nagasa, Machide car. A moga machide, Niama, Niadalube. A kaya machine, Gawe machine. Tamadi one Nagaun Namiadi, San shop, Machide carma. Makondo bezo anezo anyan asori tabawa jang pita asa Makondo misa nasori atakai mu ale Makondo anyan uba alondi lwele nuku tike twa nai ne Tidra jang shirunga atasare so indarita Kamu kudure lo saatmin ji luji tumari apiore Luri twekore mare the jam mingo The jamme lo dang ye bido The chinny subby, you sorry, Marco. Bear the jamming sim, the jamming. The chassis. A tazare so ye, oh, Tamine, the gentleman, a chevy, or your sa. Pazade, Zara, or Dazare, army, the mobu. Gay a coup, yome, below Dazam, let the nigger away today. Natan seco. April last, secho in it, the nigger in it, Manet, go name, Madame Gemma. Go let them see ye mocho. Push or beat up, me would tie tie, kawa chat at it, wicko, than shinsinjibs are whip. Beat up, a man see the piyama, ban, ye jan see me to get beat up. Go nine domine chain, yaw dan it. Jahaza bune yaswa, and now yako kora. Eddie ne, and now yako, yanamula. Beat up, and nando nanda ngavago, shikova. Paya deatanga, mibas yaw, garoba, shikova. Be ye. Dabi dada, winia anong, a meow. Gadiga than me, Maaubia, Kiduani, maybe. Below lonely. Jubilo, and now Yago Miana movie, go than a recording lota. Gianni Gansiado ye than ne cousins, and then on and down Avago Shikova ye. Tabi Zadia, Winia Bono, Java Javazi, Chana Javazi, Dilo, a tango, record low, Bido a record low day, a tango. Eddie ne schedules or a tema, telephone him, see it. The jantene Natan Secon, Ebrola Sechoy name, and a gona dominema, alumni teta, Eddie Chema, Eddie than Twella name, Eddie Chen Gole, the DI, and now pet Lebido, Nana Mubido Bazaga, so Masona and Dama, Eddie Nema, and then eight twelve, go to the Chodo Gudu Gongo Yam, and there's on a Macone Peubaga, Kenabo. Let me throw ma. Da ha. The nigger name with you drip, Maha, Queen Yejiba. Let me throw chai, Mahaduka, Mahalava, Mahadanang, Java lame. Tilonet, Nisantiani with Yopi. Natan, second cone, April last second yeni ha. Myama decorate, the town toya, conese gogune, Nisantiani piete. Yama ugon le bianwane. Bianca de we are. Do kind daddy, Bema Ugon. Hey, Bema Ugon, Suraga. Pramidwa. Namini is that.
阿弟面前的别妈哈，都也啷个啥嘛？刚撇开，哎，你别妈我讲啊，那天嘛没差的，等你啊等你啊，差都没有，忙迷了过来。哎，你别妈我讲你个，表哥地位啊，你跟他了都来西多的看嘛，拉萨个地位有别，拉萨个地位啊，上上来谈别了，哎，你讲个有嘞，来看的别妈我讲，阿弟面前的别妈我讲个来看来。大哈别马乌刚表呢，大哈那只口那只口表多。第别马乌刚表来呢，那表紧张啊，哪个呢？那场失控，一比拉失控年年的傻逼，一般对哪个话嘛？出家的表来的皮包拉没？啊，那些的的皮皮腰巴多比了，出家的表来几的尤其皮包比了，刚到干什么呢？哪个口？别马哪个嘛是的？那肚皮大棒。也是这样吧，里面，接受土地嘛嘞。